ကျွန်တော်တိလို့ဟာတိတာဘောကွာမင်းတယောက်ဆိုဇီရိုးမလားဟုတ်တယ်လေတိရတော့ပြောတိတယ်ဒါပေမဲ့ဒီဘာလာလို့တော့ဒီလိုလပိတ်လာတော့တာခင်ဗျဟောအာငါဒီမှာဒီစိုက်မှာငါမြေတန်းထိုင်နေကြဟုတ်ကဲ့ငါမြေမာငါ crazy ကွာငါပြောနေတဲ့မုံတော့ငါတမိသားဆိုတော့မြေမာငါဆိုမလွတ်နဲ့အားပေးတာလေဟုတ်ကဲ့ဟုတ်ကဲ့တိုက်တိုက်ဆိုင်ဆိုင်ကွာမနစ်ရပဲမင်းမာရဲ့ကာရကောင်ငါကိုကြည့်တဲ့ရတယ်အဲ့ဒီကွာဇလန်းစိတ်ကတော်တော်ကောင်းတာ ငိုရီယာလေးကိုကြည့်ပြီးတော့လေငေါ့တမိသားစလုံးငိုလဲရတာကွာတူတူကောင်းလဲကိုကြည့်ဒီငိုနေရလို့အဲ့ဒီကားကကဲနေပေးတယ်မင်းသေးချောင်းရပါသေးချောင်းရပါငိုရီယာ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 င
မသိတော့မေးတာပေါ့ကွာသိမေးနေတာเนี่ยเนี่ยแม่มาเลยกาลีกว่าเดี๋ยวเรามาหมั่นทาอูล่ะหมั่นทาเลยอ่ะโอเคๆโอเคมาปัดๆปัดๆตายเฮ้ฮะเนี่ยแม่เนี่ยเดี๋ยวจ่ายละกว่าใบลงอ่ะอ่าซออีถั่วละ300ไงก้าแลเนี่ยเป้ยถ้ามาดูกว่าโคยเลยเป้ยเนี่ยงาไม่เสร็จเลยไม่ตู้เตี้ยเดี๋ยวเนี่ยนายคว้าฉี่ตัวละซ่าแป่นพี่ดาวตายอ่ะงาซ่าล่ะวะกูเนี่ยยกเป็ดตัวจริงนะเนี่ยส่องซีนิ้วมะล่ะถูกป่ะครับตีอ่ะวะตีตีตัวตีอ่ะวะเดี๋ยวเปียกๆดีกว่าบะมาซ่าครีจะမျိုးลงอาไปจ้ะถูกเนี่ยกูเอ้ยจนอมีดาซูอ่ะดิญมาก้าซูลงอ่ะครีซี่เปียตะမျိုးลงอาไปจ้ะญมาก้าไอ้เดิมมาดิจนอ้าจ๋าเนี่ยมินซ่าดิฉิเนี่ยจ้ะกูลูมิกูลูมิกูลูมิซูเปียตี้ยงส่องไปเปียวเสียอ๋อบะลงกูเนี่ยดูยาเสร็จกะเลยนักงานมวยเนี่ยปะไตมวยเนี่ยอ้าวลงอ่ะคั่นๆจี้ล่ะลงอ่ะจันทร์แมจันทร์แมพี่ก็ชินี่แหละกูปิดดิวเลยไอ้ไดเลยนักงานมวยเนี่ยปะไตมวยเนี่ยลงอ่ะคั่นๆจี้ล่ะเอ้ไอ้คั่นๆจี้เนี่ยมาเลยอ่ชอบดิอะหมายจี้พี่อ่ะพี่อ่ะบลูตี้อ่ะฮะไอ้มงสิงมวยนักงานมวยเนี่ยปะไตมวยเนี่ยดิเฟซบุ๊กมาอะหมายจี้อ่ชอบดิเอ้ๆๆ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 ๆ
အောင်ရင်လေးတို့ဟာသူတို့ဆိုဗျာရုပ်ရည်ကိုကြည့်မလားရင်းနှောင်းကိုကြည့်မလားပြောစရာမလိုဘူးဗျာပြီးတော့လေမလားတောင်းတော့နဲ့ဘုံကအကိတ်ကြီးတာဟာကြအဲ့ဒီအကိတ်ထဲမှာအချောက်တွေအများကြီးချောက်ပြမိတော့ကွာမင်းကငါဟိုတနေ့ကပြရလေဂျင်းမှာအချောက်မကြီးတစ်တော့ဆော့နေရလေအာမင်းမမှန်မိဘူးလားအေးမမှန်မိမမှန်မိထားလာတော့ကွာပြရလေခုနောက်ပိုင်းမြန်မာသားကြီးတဲမှာကိုနေတို့တော့ဟာတရုတ်ဆောင်အရန်လဲကောင်းတယ်ဗျာရုပ်ရည်ကိုကြည့်မလားထောင်ကိုကြည့်မလားအာကျွန်တော်သူ့ကိုတော်တော်အားကြတယ်ဗျာဟုတ်လားဟဲ့ဒါနဲ့မင်းတို့ကဘာလို့ခုချိန်ဒီနေမှာလဲဟာအဲ့မင်းစောက်ဘူးပါလားကွာတော့ယူကြီးယူမှမျိုးချင်းမျိုးဟုတ်လားလဲရက်ွက်ထဲကြားလို့ပြောတာကွာမင်းကလည်းအေးငါလည်းကြားတယ်ကွာဟုတ်လားအာဘာလို့တုံးနေရလဲဗျာကျွန်တော်ရုပ်ရှင်သမားလေးရုပ်ရှင်နဲ့ကျွန်တော်ရုပ်ရှင်ကြောင့်မပြောခင်ဗျားတို့မသိဘဲနဲ့စွန့်ပြောနေကြတယ်။ဒီကောင်ပြောတာဒီကောင်ပြောတာကျွန်တော်ပြောတဲ့မင်းသားကိုသူအချောက်တွေလို့ပြောနေရ။ငါမင်းသားတွေအချောက်လို့ပြောတာမဟုတ်လား။အဲ့လိုမုန်းစိမ်မွေပတိုင်းမွေဘလားတောက်တော့အချောက်တွေအများကြီးရှိတယ်လို့ပြော။ကျောင်းဝင်လေးကမင်းပြောနေရအခုငါမင်းသားပြောလိုက်မင်းအဲ့လိုပြောနေ။မင်းသားကငါပြောတာမဟုတ်ဘူး။မင်းပြောနေတာ။ဟာမင်းသားကငါမပြောဘူးလေ။အဲ့လိုမျိုးဘလားတောက်တော့အချောက်တွေဖေးဆုံးမှရှိတယ်လို့ပြောတာ။ဖေးဆုံးဆိုဖေးဆုံးလို့ပြောမင်းကခုငါပြောနေတဲ့အချိန်မှာမင်းကမင်းသားတွေကိုအချောက်တွေလို့ပြောနေဖြစ်။မင်းသားအချောက်တွေလို့ပြောတာမဟုတ်လား။အချောက်တွေရှိတယ်လို့ပြောရအောင်။ဟာမင်းငါဟိုရင်လေနော်မင်းစကားပြောလိုက်ပေါ့လားမတည့်ဘူးတော့မင်းအမလည်းမတည့်မင်းဘာပြောငါ့ကိုချိန်တာလေချိန်တာချိန်တာကွာမင်းခုပြောနေဟုတ်လားချိန်မိကောင်းပြောငါဘာမဟုတ်ဘူးငါကောင်းမပြောနေငါပြောနေအောင်မင်းဘာလို့ကက်လိုက်ပြောနေမကကက်လိုက်မှမဟုတ်လားငါကြားတော့ငါတိတော့ပြောတာလေတော်တော့ကွာမင်းဆက်ပြောမင်းနဲ့ငါလက်တွေပါဖို့မလားငါမှလည်းလက်ပါတယ်ရငါမှလည်းပါတယ်အတော့နေမင်းသတိရှိကွာမင်းလောက်တာနဲ့နော်ဇေယျတဲ့တယောက်ကြောင့်မေဟုတ်တော့ကြံသွားတယ်ကြောက်ပြီကွာအဟေမင်းချိန်တော့ချိန်ပြီးတော့ငါမှမဟုတ်ချိန်ပြီပတ်စံနဲ့မရှင်းတော့ကြောင်းစိတ်ညစ်မလောက်ကြလဲမမီးဘောဟာ